ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Good Story YouTube Channel ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ပရိသတ်တွေအားလုံးတွေအခုတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးဆရာမောင်တင်ဆန်းရေးသားထားတဲ့အောင်လဲဘိုးထင်နေတန်းဆိုတဲ့ဇာတ်လမ်းလေးရဲ့အဆောက်အုံကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဇာတ်လမ်းကြောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကို Like and Subscribe လေးနှိပ်ပေးခဲ့ဖို့တောင်းဆိုချင်ပါတယ်အသေးသေးသတင်းသိရှိဖို့အတွက်ကတော့ဘေးနားနိုတီဘဲလေးကိုလည်းနှိပ်ပေးခဲ့ပါအောင်နော်အားလုံးကျေးဇူးများတင်ပါတယ်ရှင်။ဒီဇာတ်လမ်းလေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွင့်ဤပဲဖြစ်ပါတယ်ရှင်။မြောက်ပြင်းရွာလူကြီးနဲ့သူ့ရဲ့သားတော်မောင်တို့ဟာမောင်ဘိုးတင်တို့၃ယောက်အားပေပင်ရွာလူကြီးဦးမောင်ကြီးထံကိုလာရောက်ပို့ဆောင်ကြရင်ဖြည့်ချောင်းကုန်စင်အောင်ပြောပြကတိုင်တန်းနေပါတယ်။ခမားကောင်၃ယောက်လှုပ်ပုံပါဗျာ။ကျုပ်သမီးစုစုတို့များကျုပ်သဘောမတူတဲ့ကောင်စီခိုးပေးလိုက်ရတယ်လို့ဗျာ။ဒီကောင်တွေတမင်လို့တောင်မဟုတ်ဘူးဆိုတော့ကျုပ်သိတယ်ဗျာ။ကျုပ်လည်းထင်ပါတယ်အဲ့ဒါကြောင့်မို့လဲကျုပ်ရွာသားတွေကိုမထူထောင်အောင်ပြောပြထားတာပေါ့အေးဗျာခမားဘလို့ဖြစ်စေခြင်းလဲဆိုတာပြောကျုပ်စိတ်တန်းကြဆောင်ရွက်ပြီမင်းဒီကောင်တွေကကျုပ်ရဲ့တူသားတွေလို့ဖြစ်နေပြီမို့မျိုးကတ်တော့မပို့ပါနဲ့ဗျာကျုပ်လည်းမျိုးကတ်ကိုပို့ဖို့အစီအစဉ်မရှိပါဘူးကျုပ်သမီးတို့တော့တွေ့အောင်ပြန်ရှာပေးစေခြင်းပါတယ်ဒီကောင်တွေပုံကြည့်ရတာလူလေလေးတွေဗျပြန်ရှာနိုင်တော့တယ်အေးဗျာကျုပ်တွေ့အောင်ရှာခိုင်းလိုက်ပါမယ်ပြီးရင်ကျုပ်ကိုယ်တိုင်မြောက်ပြင်ကိုလာပြီးတော့အကြောင်းကြားပါမယ်ဒီကောင်တွေခမားသမီးကိုတွေ့အောင်ရှာခိုင်းမယ်မြောက်ပြင်ရွာလူကြီးနဲ့ပေပင်ရွာလူကြီးတို့ဟာထိတ်တုံးအခက်ခံထားရတဲ့မောင်ဘိုးတင်တို့၃ယောက်ကိုကြည့်ပြီးစကားဆုံနေခြင်းဖြစ်ပါတယ်သူတို့၃ယောက်ကံကောင်းနေလို့ဆိုရမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့မြောက်ပြင်ရွာလူကြီးနဲ့ပေပင်ရွာလူကြီးမှာခင်မင်နေတဲ့လူများဖြစ်တာကြောင့်ဖြစ်ပါတယ်မသိသူဆိုရင်တော့မလွယ်ပါအဲဒါကြောင့်မြောက်ပြင်ရွာလူကြီးနဲ့အဖွဲ့ဟာမောင်ဘိုးထင်တို့အားဆုံးမဩဝါဒများပေးပြီးပြန်သွားလိုက်ပါတယ်။မြောက်ပြင်ရွာလူကြီးပြန်သွားပြီးနောက်ပေပင်ရွာလူကြီးမှသူတို့ရဲ့ရှေ့မှာလက်နက်ဖက်ကိုနောက်ပစ်ပြီးမြည်သည့်စကားမှမပြောဘဲတုံးလေးခေါက်မြောက်လမ်းသာရှောင်နေတယ်။အဲ့ဒီအခါပေထူးကလည်းဘာကြီးကျုပ်တို့ဘာပြောမလို့လဲဗျ။စဉ်းစားရတာခေါင်းတွေရှုံနေတယ်ဆိုရင်လေပြောမနေပါနဲ့တော့ဘာကြီးဟာ။မင်းမေကြီးတော်မို့မပြောဘဲနေရမှာလား။မင်းတို့လုံခဲတဲ့ဟာထောင်ထဲရောက်မဲ့ကိန်းကွာမင်းတို့ကွာရွာမှာမှွေလို့အားမရလို့မြောက်ပြင်ကိုတွားမှွေရတယ်လို့တွားမှွေတာမဟုတ်ပါဘူးဘာကြီးဟာကျုပ်တို့ကကုညိတာမဝိုင်းဆိုတဲ့ဆုံးမကြီးကကျုပ်တို့ကိုအတုံးချသွားတာဘာကြီးလေပေတူးကအာပါတိယရှင်းပြနေတော့လေရွာလူကြီးမှသူတို့သုံးယောက်ကိုမျက်ထောင်နီနဲ့ကြည့်ပြီးတော့နားထောင်နေပါတယ်အဲ့ဒီနောက်ရွာလူကြီးကမင်းတို့ဘာမှမပြောနဲ့ငါပြောမယ်ဟုတ်ဟုတ်ကဲ့မင်းတို့ကောင်းနေမြောက်ပြင်ရွာလူကြီးရဲ့သမီးကိုတွေ့အောင်ပြန်ရှာပေးလိုက်မတွေ့မင်းတို့ရွာနှင်းတန်းပေးမယ်ဗျာဘလို့ကြီးလေရွာနှင်းတန်းနဲ့အေးဟုတ်တယ်မင်းတို့ကောင်းနေမြောက်ပြင်ရွာလူကြီးသမီးကိုရှာပြီးတော့ပြန်မအပ်နိုင်ငါရွာနေမင်းတို့နှိမ့်မယ်ကိုအုံးကိုလည်းပြောပြီးပြီးတော့တာအေးမိဘတွေကလည်းပြောထားတယ်ငါသဘောတဲ့ရွာလူကြီးရဲ့စကားကြောင့်မောင်ဘိုးထင်တဲ့တာအေးတို့တယောက်မျက်နှာတယောက်ကြည့်လိုက်ပြီးဘိုးထင်မင်းအဘကရက်ဆက်လာကြည်လားမင်းအဘနဲ့အမေရောဘာထူးလဲမောင်ဘိုးထင်တဲ့တာအီတို့ရဲ့ပြောစကားကိုကြားတဲ့ပေတူးဟာတောက်တချက်ခေါက်လိုက်တောင်မှရွာလူကြီးပင်မျက်နှာကွက်ကနေပြစ်သွားတယ်အဲ့ဒီနောက်ရွာလူကြီးမှရွာလူကြီးအင်ဂျီပြန်ဆင်လိုက်ပြီးဟဲ့ရောင်ငါပေတူးမင်းဘသူ့ကိုတောက်ခေါက်တာလဲငါ့ကိုမကျေနပ်တာလားမဟုတ်ပါဘူးဗျာကျုပ်တို့ကလိန်ကျသွားတဲ့ဆုံးမဝိုင်းစိန်နဲ့အမေပြုံးဆိုတဲ့မိမကြီးအကြောင်းတွေးလိုက်ပြီလို့ပါဗျာအေးတွေးတွေးမင်းတို့ခဏနေလှုပ်ပေးမယ်မှတ်ထားကြနော်မြောက်ပြင်ရွာလူကြီးရဲ့သမီးကိုပြန်မတွေ့ရင်ရွာနှင်းတမ်းမယ်အဲ့ဒါငါရဲ့ရွာဆက်တမ်းမယ်ဗျာရွာဆက်တမ်းမယ်ကြားဘူးပါနဲ့ဘလို့ကြီးလဲရွာဆက်တမ်းဆိုတာဟဲ့ရောင်နေရှာမရှင်နဲ့ဟိုးရင်မင်းတွေဘင်းရင်တွေကရွာဆက်တမ်းငါကရွာလူကြီးအဲ့တော့ရွာဆက်တမ်းမယ်ရွာလူကြီးကရွာဆက်တမ်းပေးပြီးနောက်အိမ်မော်ကိုတက်သွားပါတယ်ထိတ်တုံးအခက်ခံထားရတယ်မောင်ဘိုးထင်တို့လေရွာလူကြီးအောင်ကြောင်တောင်တောင်ပုံစံလေးများနဲ့ငေးမောကြည့်နေမိပါတော့တယ်။ကြက်ကာလာတာဟင်းပကံလေးကိုင်ပြီးမောင်ဘိုးထင်ပေတူးနဲ့တာအေးတို့ရွာအနှံ့ရှောက်နေကြရင်မှတွေးသမျှလူများကိုမေးမြန်းနေကြသေးပါတယ်။ဦးသည်မဟဲ့ဆောက်ကလေးတွေငါ့ကိုဘလို့ခေါ်လိုက်တယ်။အော်မလို့မမကြီးသည်မအေးပြောဘာလဲကိုဖိုးထွေးနဲ့ကိုတာရအောင်တွေးမိလား။ဟဲ့အဲ့နဲ့ကောင်ကငါလင်တွေမို့ငါလာမေးနေရလားတွေးမိသေးလားလို့ပါဗျာမတွေးဘူးအင်းကြီးအကွက်နဲ့
ပစိုးကိုထမိန်ကဲ့သို့ဝတ်ထားပြီးတနက်ခါကိုမုံနေရောင်လိမ်မီရောကောင်းမစီလူပြီးတေတန်ကြနာစွာရှိနေရင်ပေပင်ရောမှမိမ့်မရှာကြည့်တဲမှနဲ့မောင်ဘိုးထင်တို့စကားပြောနေခြင်းဖြစ်ပါတယ်သူတို့တုံယောက်ဟာမိမ့်မရှာကြည့်နဲ့စကားပြောရတာဘယ်လိုမှအစင်မပြေအဲဒီနောက်မောင်ဘိုးထင်ကတဲမရဲ့မျက်နှာအားလက်ညှိုးနဲ့ထိုးပြီးဟဲ့ရောင်တွေသူမျက်နှာကိုကြည့်စမ်းဘာလို့ရောဟာပေတူးနဲ့တာအေးက မောင်ဘိုးထင်ပြောတဲ့အတိုင်တဲမရဲ့မျက်နှာကိုအသေးချကြည့်ပြီးနောက်တန်အံ့တော်ဖြစ်လို့နေပါတယ်။ကောင်းလေးတုံးယောက်စလုံးသူရဲ့မျက်နှာကိုစူးစိုက်ကြည့်နေတာမို့မနေ့တည်းမထိုင်တည်းဖြစ်နေတဲ့တဲမကဟဲ့နေတော့နော်ငါ့ကိုအဲ့လိုမကြည့်နဲ့ငါရုပ်ဆိုးတာငါသိတယ်။တဲမရဲ့စကားကြောင့်မောင်ဘိုးထင်တို့ဟာထူးဆန်းအံ့ဩသလိုလှုပ်ပြပြီးမောင်ဘိုးထင်မှကြံတဲ့နှစ်ယောက်ကိုကြည့်ပြီးစကားဆိုလ
belo lo mien phu ma le shwa the ya ko naung kai ni taw nyu nyu ri o ma ji te ma ne so si ne yin a ta yi ri me la bo thin ga a ma yi te ma ye mye lo mye khon mye na ta khu long kwa te cha ji nu phat bi chaw ne da do ywa ga hla pe so ne a pyo ji me yi san nu ne mya ta cha si kwa a ma ji te ma te cha ji li hla le bo a pyo ji me yi san ga te cha ji li mye na ji ya me khwa la le be e hout de tai pyo ma nga le tadi tha mi ye hout de ha ma bo thin no ha te ma ne ma te ne ywa the ga a pyo ji me yi san ne shin mi lo tou ko po po ta ta myaw pe saka so le da cha te ma ti yaw mya swa tabo cha bi le tan me pyaung la de he nin no a le nga o ma ti ya myaw ni ya be nga ma nin tet do pe du ye ya sa win go ji lai ma hout da o be ro ma ma pyaw u ma ye e ba he nin no pho thwe o lai sha ni da mat la hout de te ywa long hnat ni bi be ma ma twe u tu lo be twa de so ra nga ti de nga naw lai khe pho thin ni yin kwet ji ya ba lo pho le အဲ့ဒီလူတွေကိုပေးဖို့သူတို့လည်းစားမမဟုတ်ဘူးတွေးတဲ့အင်ကိုသာပေးခဲ့နင်တို့ညာအိတ်လိုက်လို့ရလားရတယ်အေးအဲ့ဒါဆိုလေပြီးရောငါနောက်ကသာလိုက်ခဲ့အဲ့ဒီလူနဲ့မောင်ဘိုးထင်လို့လေမိမရှာကြည့်တဲမနောက်ကလိုက်ပါသွားကြပါလေတော့တယ်ရေဦးစင်ရွာအဲ့ဒီရွာဟာပေပင်ရွာနဲ့ရွာနေချင်းဖြစ်ပြီးပေပင်ရွာထက်ပိုလို့ဖွေးမျိုးတိုးတက်ပါတယ်အခုလေရေဦးစင်ရွာလေးမှာရှိတဲ့အိမ်ဝိုင်းတဝိုင်းထဲမှာနက္ခနာဖြင်းထိုးပြီးဆိုင်းဝိုင်းနဲ့နက္ခနာပေးနေပါရဲ့အဲ့ဒီနှစ်ပွင့်အားအောင်းလင်းတက်မီအလင်းရောင်အောင်မှာအရာအလုံးကိုရှင်းလင်းစွာမြင်နေရတယ်နက္ခတော်ကြီးရဲ့ဘဲတစ်ဖက်ညတစ်ဖက်စီမှာပေပင်ရွာသာဖိုးထွေးနဲ့တာယာကသူတို့တောက်ဖို့ရာဖြစ်နိုင်ခဲလာတဲ့ secret နဲ့နိုင်ငံခြားဖြင့်အနီးရောက်အရက်များကိုဒပလင်းစီကင်ထားကြတယ်နက္ခတော်ကြီးများဟာသူတို့ပစိုးများမကြိုးကြစေဖို့ပုံဝါနဲ့စီးပေးနေပါရဲ့အเจ้าမှာတော့ခေါင်းငိုက်ဆိုင်နဲ့နက်ဝင်ပူးနေတဲ့အလားတဆက်ဆက်တုံကြီးနေပါရဲ့အဲ့ဒီမြင်ကွင်းကိုဖြင့်တိမ်းမာနဲ့အတူပါလာတဲ့မောင်ဘိုးထင်တို့ကနာပွဲအဝေးမှာတွေးလန်းရခြင်းဖြစ်ပါရဲ့ကနာစီးများကတိမ်းမာကိုမြင်တာနဲ့ပြုံးရွှင်စွာစီးကြိုကြပါရဲ့မိသေးရဲ့ငါတို့ဒီမှာရှိမယ်တည်ရဲ့နဲ့အခုမှရောက်လာရတယ်လို့ဟဲ့ဟုတ်တယ်အဝင်းရဲ့ဒါနဲ့ဟိုနှစ်ယောက်ကဘာဖြစ်နေတာလဲအဝင်းဖေကျော်ဝင်နေတယ်တဲ့လေအဲ့ဒါငါတို့ရွာကောင်းလေးနှစ်ယောက်ဟဲ့ဒင်းတို့ဒီမှာရှိမယ်ဆိုတာအသိသားညီအစ်တွေလားပြီးတာပေါ့ဟဲ့ဒီမှာဒင်းတို့နှစ်ယောက်ကိုလိုက်ရှာနေတဲ့သူတွေတဲမဟာအဝင်းလိုအမိရတဲ့ကနာစီနဲ့စကားပြောနေရင်မှဆိုင်းဝဲများအရှိမှမောက်ဘိုးထင်တို့အားနေရပေးလိုက်တယ်ဘေတူးတို့ဟိုနားမှာတောင်းထိုင်နေငိမ့်ငိမ့်ထိုင်တော့ဟိုနှစ်ကောင်ကိုမြင်လားနင်တို့ကိုမြင်တာနဲ့မျက်လုံးနဲ့စွန့်ကြည့်နေဟုတ်ပါရဲ့တာယာနဲ့ဖိုးထွေးဟာသူတို့ကိုမျက်လုံးဆွေးကြည့်နေတယ်။မောင်ဘိုးထင်တို့ကလည်းတဲမပြတဲ့နေရာမှထိုင်ပြီးပိုကြည့်ဒီကြည့်နဲ့ရောင်းချချဖြစ်နေကြတယ်။မကြခင်အချိန်မှဖိုးထွေးနဲ့တာယာကမောင်ဘိုးထင်တို့အနားမှထိုင်လိုက်ပြီးစကားဆိုပါရယ်။ဆိုင်းတဲ့များမှကြဲလောင်လုံးလာတာမို့နားနာခဲ့ပြီးစကားပြောနေကြရတယ်။ဟဲ့ရောင်မင်းတို့ဘာလာလောက်တာလဲ။ကျုပ်တို့ကိုဖိုးထွေးကိုရှားနေတာ။မင်းတို့ကောင်နဲ့ထိတ်တုံးအခက်ခံထားရတာမဟုတ်လား။ဟုတ်တယ်အခုဒီမှာစူညံနေရဗျာပြီးမှပြောမယ်အေးအဲ့ဒါဆိုရင်ခဏလေငါကြက်ကြော်ယူပေးမယ်ပြီးရင်မင်းတို့မသိမကြီးကိုအိတ်ဖို့နေရရှာခိုင်းကြားလားဝဲပြီးမှစကားပြောမယ်အေးပါဗျာမကြခင်အချိန်မှာတော့တာအေးဟာနတ်တိုးတန်နဲ့ရှင်းထိုးပြီးကြက်ကြော်ပကံကြီးယူလာပြီးတော့မောင်ဘိုးထင်တို့ကိုပေးလိုက်ကပြန်ပြီးတော့ကခုံနေကြတယ်
အဲ့ဒီလိုနဲ့မောင်ဘိုးထင်တို့လည်းမိမရှာကြည့်တဲမရဲ့အကူကြီးနဲ့နက္ခနာပီးတဲ့အိမ်ပေါ်မှာစားတော့ပြီးနောက်အိဆက်လိုက်ကြပါလေတော့ရေနက္ခနာပွဲကလည်းပြီးပြီဖြစ်ပါတယ်ကနာစီမြတ်ထံနတ်ဘိုးဝင်ရတယ်ပေပင်ရွာကဖိုးထွင်းတဲ့တာရလေမူတီမူကြောင့်နဲ့မောင်ဘိုးထင်တို့အနာမှာပစိုးချုံမီဝင်းနေကြတယ်နက္ခနာပီးတဲ့အိမ်ဟာပေပင်ရွာလူကြီးနဲ့ခင်မင်းနေကြတဲ့လူများဖြစ်ကြကြောင့်
ကနာစီကိုအယောက်ရှိတန်လျာစပွဲမှာစုံစုံလင်းလင်းတဲခင်းထားပါတယ်သူတို့အယောက်ကိုဆင်းလာတာနဲ့အိမ်ရှင်များနဲ့အတူကနာစီများကခက်ပြုံးပြုံးနဲ့စကားဆိုကြတယ်မိသေးရေဟိုမှာကနာစီနေရောင်နဲ့သူ့နောက်လိုက်တွေ့ဆင်းလာပြီပူလိုက်တဲ့နှက်ဆိုတာလေအမျိုးမျိုးမသိတဲ့နှက်တွေတောင်ပါသေးကနာစီအဝင်းရဲ့စကားကြောင့်ကျန်လူများပြုံးစီစီဖြစ်သွားကြပြီကာယကံရှင်နှစ်ဦးဖြစ်တဲ့ ပို့ထွေးနဲ့တာရတို့လေရှက်ပြုံးပြုံးနေကြတယ်အဲ့ဒီနောက်သူတို့လေမင်းစာစာရင်တောင်းရင်အဝေးဆိုတဲ့ကနာစီကြီးမှမောင်ဘိုးထင်တို့အားအမေးစကားဆိုလိုက်ပါတယ်ကောင်းလေးတွေနေတို့ကြည့်ရတာအရေးကြီးတာတခုလုပ်ဖို့ရှိနေတယ်လို့ပဲဟုတ်လိုက်တာနဲ့ကတော့ကြည့်ရဲ့ဟဲ့ဘိုးထင်အမကြီးအဝေးလို့ခေါ်လေနေတို့တော့အပြောဆိုတာမတတ်ဘူးတင်းမကမောင်ဘိုးထင်တို့အားစကားပြောတတ်စီဖို့တုံသင်ပေးနေလျာ အဝင်းကပြုံးဆဆနဲ့ရှားပါတယ်မိသေးရေသူတို့ကလူယိုးလေးတွေပါအစဉ်ပြေသလိုသာပြောပါစေကဲကောင်းလေးတွေစိုးစမ်းပါအောင်ဘာကိစ္စတွေရှိနေရလဲဒီလိုအမကြီးအဝေးရေမောင်ဘိုးထင်ကမိဝိုင်းစိန်နဲ့သူမရဲ့မိသားစုသူတို့ကိုအတုံးချပြီးမောင်ဖြစ်သူအတွက်ဂျွာလူကြီးသမီးကိုလိန်ညာပြီးတော့ခိုးခိုင်းခဲ့ပေါ်အားတေချာစွာပြောပြလိုက်ပါတယ်အဲ့ဒီအခါအဝင်းကတစ်ချက်ပြုံးလိုက်ပြီးအော် ဝိုင်းစိန်စနေကျောဝိုင်းစိန်လားကောင်မခလေးတွေကိုလောင်လိန်ညာသေးတာပဲအမကြီးနဲ့တီးလို့လားတီးတာပေါ့အေးသူတို့ကအစိမ့်မြင့်ဆုံးတွေဆိုတော့ဒို့နက်ကတော်တွေထီးလို့မရဘူးတော့အဲ့ဒါဆိုရင်အမကြီးသူတို့ရှိတဲ့နေရာတီးလားတီးတာပေါ့မြောက်ပြင်းမဟုတ်ရင်ဇီးတော်မှာပဲရှိလိမ့်မယ်အေးဟုတ်တယ်ဇီးတော်မှာပို့သေးကြတယ်ဇီးတော်ကပညာသည်တွေကြီးပဲဆိုတော့သူတို့ကိုဘယ်သူမှမနှောက်ယှက်ရဲဘူးလေကနာစ
ตัวเนี่ยเชียนยืนนี่เขมีแค่บุรีแต่ยังเสียงก็พี่เจ้าบีฉันตัวเนี่ยพี่ก็เสียชีตัวไปเอ้าคุณมองโบเทนูฮะไว้ใส่ชีเรนี่ฮะกูตีบีพี่ลูกพอทรีเนี่ยตายฮะกูอับปูกับบีสีโตกูตัวยันตาสีย้อยมองโบเทนอ่ะอูองเย่เองกูไปดูมาไม่ชีเรอเชียมาตัวบีมูโจสันจังเว่ปังเว่เอซีเอเชเน่เอจายเอโยบังมีสาวกู คอยอยู่ลาเลยเอ็ดดี้ลูชูมาโกอูองอ่ะเจ้าที่บารีจ้าเบมี่ไม่ตีเห็นสังลูตาเอ็งเลนี่บารีตายากาเลยมีบ้ามีก็จะโจโจพี่นี่รักกูเป็นเฮียมาพี่อ่ะเอ็ดเลนเล่ากูเป็นสันเจเจงูเล่บอกจะมาเลยตายากูพี่สูนี่เลยมีบ้ามีก็เอ็กกูพี่ดูปั๊วจูกาเลยเวียกากูพี่สูนี่บารีบารูบ้าพี่นี่จ้าเลยพี่สีติงขายาลูติงขายาบ้าพี่อ่ะบารูลุย ที่ฮารีก็ตู้เล่เจ้าเบี้ยมาบารีนั่งย้อนนี่อะไรเอเชียอะไรเล่นเนี่ยหนัวชูตัวนี่เจ้าปาวจูก็เอ็ดดี้ลูกพี่เรียกเขามีบ้านนับไปยังมีอาวุโมร์ตู้สิเล่ลารีตายามาเอ็งว่าเป็นงูเล่มาทัวตัวบีพี่บารีตายานี่จูมีบ้านยังไม่ใช่อะไรลุลลุลเล่เล่ใช่ไหมมาบอกเธอเนี่ยไปดูอันด้วยบีตายพูดถึงเลยมีบ้านยังกูใจแข็งลูกก้าเอ็งอ่ะรู้อะไรจำยังอยู่สามปีแล้วชอบเป็นงู เลดี้สิลุงอาอย่างนี้ทักว่าตัวเองชอบพี่เขาเด็กค่ะพูดถึงก็สาดเดินลุสก้าสบายเลยโจ้เขยิมมาช่วยจ้าจ้ารอลูจิรุยาเป็นตัวจริงจ้ารอบุโนตายาเอ๋กว่าตุรุสก้าน้าท้าวไล่จ้าลีกว่าเอ๋เข้าใจงานเลดี้ทำไม่ได้เอเชียงานลูกเชน่าลูกตัวเชน่าตัวรองงานมาเจ้าตุรุสก้าน้าท้าวมาไปเจ้าไปเป็นนี่จ้าเลยเอ๋กว่างานรัวลูเอลูตัวเราตุรุอาไม่ติว ไอ้เจ้าป้าตัวนั้นที่ไหนตายยังตัวเล็กโพเทนูกูยิ่งเจ้าหน้าที่ได้ไหมโพเทนตายยังเนี่ยตายอีรู้มาตัวเย่มีบ้ามีอาจารย์กูพี่นี่จ้าจิงไปดูเนี่ยมังโพเทงอ่ะเลี้ยงเชนใจนี่กูกันมีเลี้ยงกูมีอากูงี้มองนี่จ้าเลยตัวเนี่ยก็คือสก้าไว้มาวิ่งเอาพี่สาวบุ๋มมาลูกว่าป้าเจ้าเลยสุรมีบ้ามีอาไม่ชีรอดจังพี่ป้าเลยตัวเนี่ยงี้ไงนี่รักกู
Tadi tami de tayi ga, po chui ne le mao ni de taya a, len ne to bi, tadi be lai de a ka ma ta, mi ba miya a chao pyo ni ya go shen lai bi ro, da cha a chao miya pyo ga, zi to yua go toa re ki yi go, sa tin lai cha ba ro re. Zi to yua, e ti yua ha, song go we kwa nam yo ro bi, au len ne, a mao pi nya, lai sa re lu miya ta, ni de yua pi ba re. Zi to yua ha, da cha yua miya ne, a gu a tan shi to le, mi di yua ta ma, Eddie Yama, Yaiti and Mumabu Java. Charlie Ha, and Nina Mashi de Jomia Nibi, and Eso de Yamata on Toya Bari. A cool Eddie Jolly go Dwane, Mambo Tinuli, Lanku Lamashi de, Shwati Yama, a John Winsa Jari. Eddie now Dodon Lelashi de Beduha, Shwaka Pierre Jule, Luzi de Ua, Maple B Sagaso Bari. Ule, eh, Gadu, Dira Nemia, Bari Lebia. Go to Lo Jare Qua. Name me ali, a samya. Dane ngadurua, pay you ali. Baby you are uli. Baby you are o, jarang majabu. Dio lavori, te yacha jolla jare suro, jabu mamma hobu. Beduha, sagata biobioni, a jo sani. Eddie now poetry ha, a jo to kugo, go see young walai be. Shwakan lu a, a mesaka sasso libiani. Uli, jo doa zido, doma. Zido, hola. Shwakan lu ji a bawi. A jo joni de, a mute me jiba, zito lo neme jale dani, tu a, tutu san san dini jari. Eti now shwakan lujiha, meye dini, sabio sagasu bari. Si, zito tua masuro, pinya de rila. Mahobao ya, babielole. Zito tua ne jara, gonde ga lebi, baduma batua jabu ugua. Diwaka dame lure tualu mijao, tu quimputare duribe tualu yara. Hola. Dabe me jodo garo, madama pie doyame ule, lane di no mao. Langaro, tutu doze amalubu, naduroi. Dila a dina doa, nato well be, lanso she. Le a doane, bonsa ne languda, doabi ro nadui. Eti lune, go to lojua a jo saima, a jo sani ye, shaka luzi a, see do your doame lango maybe now, durule, lampi ma shatari, no lebo pianta la jabi. Zito yuago, santo lai java liore. Mabu tinuha, nene sao etema, go to lo yuaga tralaya, mejaki etemaro, maula bi piabari. Eddie etra, shego samatwabi, go to lo yuani, etro lani, le lambi ma, sayeta sao duiramo, Eddie sayema, deko bo so pia lajari, etro sataraga, pipi vimo, yasa sapoya, a si se mejiro. Era tau, lebo ma neta kintari. Piana chago, say ye boma kimi, apo a drap yin sin lajari, apo ya a chain so de de a drap, lay du lay, tine du tiny, the gaso ne jazzi, say ye nago, luni yau galari, du ro ton tari, me a ye a lay yau jow, the di tami bari, eddie a drap, the gabioni jio shall I be, lay qua a thin pi du bi, dago mati meta gan dua gan tabi, a chain nego sound ne jari, du ro matide ne pe de kuma, the dine nima, Doya jame surago di raja, Eddie lo bulo laya jen piabari, Mejaki etema, a te ejue di nibi piete, Luna yoga, saye bo danabi, Berone melamagama tiny bari, Badugo ma kayu saibo mabobi, Balare go imiago tobio, Goya wani zari, Mabo tenua, yellow ni, sui lobi midi, Era jam portuili, tiny re luzi ne yoga, Lemio saga sulai bari, Uziro. Go to lo joa labia. Portu ye amigo, gongye bida a pie bibare. Edi kama, dayaga sabi, sagasu labiani. Ujiro joani, di ti layara mwebu labia. Luzi neyali, midi saga mamba piobe, gongna shempia raja, bedu leni yema, lemido sagasu lade. Weda bo ba ziro ya. Naruwa, joama mene bugua, di ma venida. Bia, chauke ke atene. Saga pio bong so boma, and nengero, jochansia gaunari. Dabi me, jose de michie, ma bo tinuma, da mem yada pibi, now ten saga tabio sobiane. Bajirua, dima nide da piore, piara machu, ben alima e jarale. Homa, era se ye ye totan zilipia, edi abo edo, belo lo senta male ebia. Luzi niaga, midi saga ma tema piorobi, mete tanya libi. Say ye daya, get up ye len shout at Dwabino, told them ma, pyo gwe dwaramo,
Portrait of Pueli, Mabotin Nago, Doga Labi. The Yeri Beha, Doka Be Botin, Do Below Lodamli. Majawanibia, did the area, Jodo, Ba Nausha, Mamma Beda, Go Bada, Asia, Shida, eh, Ba Mamma Pihu, Camaro Nayale, Jodo Ne, they may drip your danny, Jose Wingo Mila. Nenero, Jota Boga, Jamanine, the Yebe, Ba Mamma Pihu, Ejao, Menezozo, Zito, Dojarabo. มองบ่ถิ่นเยอาเป้สกาจอกอเนงเหงเจ้านี่เดโพถุยเนต่ายะเลมีติอะยากูมาเมตรีเปไอ้ไล่จะบาลีรอเรมองบ่ถิ่นูหาเสยเยปอมามีติอนาวเชกูมาเมตรียะบาเปก้าวสวอไอ้สะปีนาวมะเนวีลีวีเลมาสีจ้อยัวกูถั่วลาเกจาเรอลิงยองก้าวสวยะเดเฉยมากอตโลยัวอโจไซชัวเคลูจีเปียวเรแลซงโกช่องลาเรเอ้อจาวแลเมียเต็มมะตวาทาเร แล้วงูตัวอะไรจ๋าเอ้ดิแลมบอแลยอดตาเนแลกูซวยนี่เดนัวหน้ากามากะนามะญิ่นผิดบีแลมเพ็ดนี่บาเรเอ้ดิอะจั่วแลมองนี่เดตายะเลมองโบถิโนกูจี้บีโบถิเยเมอซวนโลบีเทนเนกว่างาน้วเรโฮไถลุไม่เอาเอ้เปียเฮียงตาเอ้เปียวโบถิดีตะต้าหยุ่นเลวตะคู่คู่เนฉี้ท้ากว่าตาเอ้กโบถิบีเนติต้าเนปิ้วหลุ่ถาเรเมลงปิ้วๆลูเตียวตะแดนเน ไอ้เจ้าเล็กกูอยู่ไหนบีไปดูกูสักกาสบาร์เอ้เฮียงไปดูบาร์โอแม่ใจยังซะบาร์โอกว่าที่กางหัวเลยเชี่ยวกูเชี่ยวเดไปดูเปียวเปียวสูสูเน่เล่บ่มาแม่ใจยังไงจีไปดูเปียวเปียวสูสูเน่เล่บ่มาแม่ใจยังไงจีเฮ้ตาเอ้คุยได้มาเบงาบสู้สาวบาร์โอเพี้ยนอะไรฮะที่เจ้ากูชีบ่เลยกว่าไม่เป็นสัวน่าสาเพี้ยนเลยลูกยังเพี้ยนไปละอากว่า ที่กองเรือเราเจ้าขาไปเป็นสัวไม่ใช่บ่าวสูไปดูที่เอาหญิงอยู่ในใจมาตาเอกาเลือดเทกูตัวไปมองโบถิ่นไปเลยเอเชียกลีอาเป็นสัวซานีเลือดบัวมาชีเนบีเพียบไปเอ็ดดี้สีเงาชีบีตัวเนี่ยค่ะน้องยามาเทเลจีไม่ใช่รอไปสีจ้อยอาจารย์กางกางมองมองตัวในจ้าบาลีรอเลยในมือเรนเอเชียงูเจ้าลมีในสาวเนเอเชียงูเสียวชีลาบีเพียบไปตายามองบี มองโบถิ่นโอไล่ป่าราเลยเลยฮะไม่จากเกี่ยเฉยมาหรอแทนเบี้ยมาชัวเป็นเป็นเลยมาเอ็มยาสูเป้ายาวเนบีชัวเนี่ยไม่ไล่เพื่อสวางยาวเบี้ยมาพ่อพ่อมียาเป้ายาวเนี่ยชัวดูยาโกชาวลาบารีเอ็ดดี้ยาเย่เอ็มยี่มาหรอสีจ้อยาเพียบารีชัวเทมาชีเย่ไม่จีบิงอาสะแต่ชาโตมีดีเอเป้เมสูยาวเบี้ยมาอยู่ท่ารักกูแค่นี้จ้าเร่ชัวเร่กูดูรูเล่เล่เวลาจานีแล้วโบมากระซานในจ้าเร่ คลิมยาฮะลูเซนุยลาเร่จวาเรอลูเซนุยลาเร่คลิมยากาโอบีเอ็มยาเทกูเว้นตัวจาราเนตบยายเนียาวเมียาปอมาลีโนจวนเนลีซวยมยาฮะเอเชยอคามโฮจวงวงทาเปลี่ยนเปียจาเรเมจากีเอเชยมาโรชาวเดซาวเนอโพโอโกเชยันบีอยวยซงลาเลลูดซูกามังโบเทโนเยนัวเลเลเอเชยมาเปยยาลาเรเอจีนาวชาวเดซาวเนอโพโอมา อาจารย์เข้ามาเนี่ยสกาสุบารีเกาหลีรีแล้วมาลาจาราล่ะด่าสีดอยมาเหรอล่ะเข้าใจเอราสุยมามาบูบาจีเจ้าดูดีโอจะไม่ลาละอืมสันต์เชนเนตบอเน่ลาลาสุยเนาะไม่โนเปียโนกวยงาเปียนขึ้นผิวเลยชาวทงเนลูจีฮะมังโบเทโนอาตามันจวดตามยาเทมีเปียโมยาเปียนีบารีเอดีนาวมังโบเทเลเล่บอมาเมเจชลัยบีเจ้าดูดีโอ อะไรกันซะเนี่ยล่ะที่ว่ามาไว้ใส่สูเร่ส่งมามีตาสูชี้เอ็มเอาล่ะตัวเรามีตาสูโคตัวเร่สู้สู้สูเร่เอ็มเอาเจ้าตัวเปลี่ยนละครอ่ะใช่เจ้าตัวเนี่ยเท่ไรปะฮ่าฮ่าฮ่าเฮ้จีจ้าเสมาโอ้งาโลลูโกราที่เกาหลีเรียเปลี่ยนเปลี่ยนเว้ยเนี่ยชาวทงเนี่ยลูจีเอสกาเจ้าตัวเย่เอ็ปังปามยาฮะจะฮ่าฮ่าชิมอบีตบอจานี่เลยเล็บบอกกับมังโบเทนัวอันนี้เงียบไป ก็ยุ่งใส่ใจไม่ใช่เรื่องจ้ะแต่แค่เจเจเนี่ยมังโบเทมาสกาสูไลเจเจ้าเปล่าหรอชี้เสียบารีปาลุเลยขมยาโรชัวมาเจ้าเปล่าเรื่องตัวชี้นี่เลยมั่วละอะคู่ทั้งเบสันเจดีมาเล่าเลยมาเล่าสาเกาหลีอะจะจ้องชาเชบาลาเหนโนเรตัวเปล่าหรอจะจ้องน้าทางเกาหลีเหรอชาวทงเนี่ยลูจีมาตัวเย่เบก้าลูมยาโกสกาสูไลยาเบี้ยมาชีเร่สีจ้อยวาตามยาเล่ เช่นเช่นเมียนามยาแค่แทนลาบีเลนี่กูโจกันลาเจมังโบเทงาตู้เย่ลอยเอเทมาเอียดคู่กูโจบี
lem ma kai cha lai do si do yua da mya nao ko pyan sou twa ja re a di a che ya ko myin ne shang thong ne lu ji ha ma ji ma na phit twa bi taw ta chan khaw bi di ma law li ma law sa kaun ni ya a si a yin ne la da o myin ye a si yin law daw kwa shang da saung ne lu ji ha pyo pyo su su ne lat ko hwin yan lai ya a ni ma shi ni de myaw me nga nwe mya ha maung bo twin lat thain ma a si a yin a yong ko swan yu lai da lo Mang bố trên ngã nuôi bì, cha nè tụi mía cô, xếp bè xuôi u đoạt bì, nhà mình bên xí mía mà, cái liền xí bà ấy. Mang bố trên ngã, anh ta chạy chạy lại cả. Khăm mía rồi à, cho cho xuôi này để bố. Tu cả biểu biểu số số, lấy bố mà bớt số này bớt trái, mỗi chỗ sẽ trang vui cô, lấy cả cái ngã mía lại chơi, mỗi ta chơi lấy mía, chạy chạy số tụi nó chạy lại bì, để xí mía lên lại lại. Ai đi à cả, xí chỗ u đoạt mía, chạy chạy biểu biểu phía đoạt bì. Xiao Zhong ne lu ji ba ye bie ma zhu chang tan cha lai ga mo mo zhou sa zhang wei zhou du chan da bi ba zhuo wo pia ma cha ba ne a ra so yin khan mia zhou du rei ko lhut bei bin yin su su so de a myo tami yo a khu kho ke ho ho ke ba hai yao ni ba lou ni ya le ho a shou tho wan sain lo kho ke xiao Zhong ne lu ji ma zi zhuo yua lu ji ka wei bian ji de yao phit ba re tu cha bu re mo zhou sa zhang wei a swan go miễn miễn truy lại nhà bị mù, chẳng lẽ nề đấy? Mù ta nhà, bộ lỗ mế mỏng là bị, bia sĩ liên nguyện nhà này, chân lẹ lẹ thả là gà, mù thế chống tại nhà cháu, tu đâu có thấy lẹ nề bị, chú cháu thả ra cô bị, mẹ cha ye bé phiền nề gà, mau bố thế à, ở trên trên trang mẹ nề bà ấy, mẹ cha khi ở trên mà, su su cô khó sao là đấy, xóa ta nhà này, mau bố thế ye lấy bỏ cô, ta khai ra trên mi lại cho, nhà bên bên gì mà, cái này nhà cái này. Áo cổ bia yao nề bị phía trên, phô truyền nề ta yao rồi lề, thay cha lại trả lề. Mới cha kia ở trên mà rồi, quái gì nề, em mới biểu xuôi cha lề cha mà, lúc nghe trên yao hà, mang bố trên nề, lê na cổ bia là đấy. Cha bê mẹ, sáng đến sáng nề lúc gì mà, là cổ huy yên lại trả nề, ở trên lúc nghe mà, chú thao lô lê cha toa bì, phô truyền nề ta yao lề mà, ở trên sông cái nề, su su cổ ô khô nề bà lề, su su cả lề, ngô chi cha mà nề, ô hít ngô yêu bì. Lô bê hồ trang mẹ nì lìa, phô truyền nè tà yà mà, lô bê lại trò rì. Ê đi ạ khá su su gà, trú thao yà xì nì nè, lù nghe gò bê lù phân lại tà lù, lù nghe gà lì, trên chân xóa bê bì rò bùi phà trà rì. Ê đi ạ chê yà gò, phô truyền nè tà yà gà, bèo lù chì nì xì, bê trù mà tù rò nì yà à, ạ bê trên xà gà bèo sù lì bà rì. Gò phô truyền nè gò tà yà, bà lù lù lại trà lì. Châu đồ à tu hồ mà khỏi, đoá nè nên thông khai yà mà bèo. Bê trú yên sạc áo chào, phô truyền nè tà yà gà, trên yàu miên à trên yàu chì bì, gà ngô nhìn bì rò ạ chèm bèo lại trì. Ê trì nào, mà bố trình bè gù lè bì. Bố trình, ngà rô lì, mê nô nè lại khai mê quá, tu rô mà khuê bà rô nè. Mà bố trình à, phô truyền yên sạc áo gò, tê chàng xin xa bì nào, mô châu sẽ trang vui gò, áo chàng lại chèm bà rò, mô mê chèm nô tù rô, lê xì lê mê lại trò. Ê trì nào, tại biến ngủ cha bị từ lâu cô nghe chuyện này để ngoài xin này em mới biết à làm mi sẽ cả số lại thế cháu không nhớ rồi nhớ cô rồi mà chơi nào vô cha bên mẹ từ lâu cô lại mà khoe chân ô ai rồi cháu đồ bên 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 xóa cái này nên cháu khai lại cho mẹ cái cô phô truyền cháu đồ biến cha nhau vậy mà bố thì à cháu nhớ ta biểu bị nói lấy cô nấu biến lại cả chỉ cho yến lì cô cho khai mi cho là cha bà ấy su su rồi ở trên bà vị chỉ cho yến ta nhớ lại lê nè chè chè bia lê tòa rì, mong bố trên nụ à, nghe mò lù chè nghe chà bà lì rò rì. Bởi tâm nhà xì, à khu trên sân bì khe rè sàn lè lì gà rò, xà yê sàn yà, mong trên sân xì tà thà rì, ao lè bố trên nì chè sù rì, sàn lè lì ạ xà sò ngô trên sân bì khe rà phía bà rì. Nào tkàng mò bởi tâm nhà à lông ạ trò, bè lù sàn lè gàng lì rì gò trên sân bì tòa ôm lè sù rà gò, sàu mò à bì nà sàn mò trò phê khò yên nô sàn lè bà rì. Nà xin áp bí khai trả rè bởi tà trí áo xì rai ngô, chê xu thu bè trên xì bà rè xì. Bởi tà trí áo lâu nè nà trí kào video lì mà lì, nhàn lè bí rò xong trí chà mà rè xì.